ဆာလံချံအခန်းကြီးရှေးအငယ်တက်မှလေးအိုကျွန်ုပ်တို့၏ဖျားရှင်သာရဖျားနာမတော်သည်မြေကြီးတစ်ပြည်လုံး၌အလွန်ကြီးမြတ်တော်မူ၏ဘုံအာနုဘော်တော်သည်မိုးကောင်းကင်ပေါ်မှတည်လျက်ရှိပါ၏ကိုယ်တော်ဤရန်သူတို့ကိုရည်ဆောင်၍ရန်သူကို၎င်းအညှိုးထားသောသူကို၎င်းတိတ်ဆိတ်စွာနေစေခြင်းဟာနိုးဆိုးသူငယ်တို့၏နှုတ်ထဲမှအစွမ်းတတ္တိကိုစီရင်တော်မူ၏လက်ညှိုးတော်အလုတ်တီးဟုသောကိုတော်ဤမိုးကောင်းကင်ကို၎င်းပြင်ဆင်တော်မူသောလက်နှင့်ကျယ်များကို၎င်းအကျွန်ုပ်စီရင်တော်လူသည်အပေသို့သောသူဖြစ်၍ကိုတော်သည်အောင်းမေ့တော်မူရသည်လူသားသည်အပေသို့သောသူဖြစ်၍အကြည့်ရှုကျောလာတော်မူရသည်သူကိုကောင်းကင်တမန်တို့အောက်၌အနည်းငယ်နှိမ့်တော်မူပြီအငယ်ငါမကူသူဤကောင်းကိုဘုံတွေနှင့်ပတ်ရစ်တော်မူပြီဖန်ဆင်းတော်မူသောအရာများကိုအုပ်ဆိုးစေ၍တိုးနွားဆရှိသောမိတ္တိဆံမိုးကောင်းကင်နှင့်ပင်လယ်ငါးနှင့်ပင်လယ်၌တောတက်သောတရိဆံမှဆ၍ကတိန်သောအရာတို့ကိုသူ၏ခြေအောက်၌ချထားတော်မူပြီး"အိုအကျွန်ုပ်တို့၏ဖျားရှင်သာရဖျားကိုရောဤနာမသည်မြေကြီးတစ်ပြင်လုံး၌အလွန်ကြီးမြတ်တော်မူသည်"